အားလုံးပဲမင်္ဂလာပါ YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေအခုဗီဒီယိုမှာတော့ကျွန်တော် USDT တွေကို invest လုပ်ပြီးတော့နေ့စဉ်ပြန်ရနိုင်မဲ့ CP Funds လို့ခေါ်တဲ့ website လေးနဲ့ message ပေးခြင်းပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့တွေအကောင့်လေးစဖွင့်လိုက်ကြရအောင်အရင်ဆုံးအနေနဲ့ကျွန်တော်တို့ choose country မှာကျွန်တော်တို့ရဲ့ဘာမှနိုင်ငံလေးကျွန်တော်ယူလိုက်ပါယူပြီးတော့ဆိုတာနဲ့အောက်မှာကျွန်တော်တို့ရဲ့ country ကိုပေါ့နော်95လေးယူပြီးတော့ဆိုတဲ့ message နဲ့ကိုယ့်ရဲ့ဖုန်းနံပါတ်လေးထည့်ပေါ့ထည့်ပြီးရင်အောက်မှာ password 2ကြောင်းလေးခံပြီးမယ်ပေါ့နော် password 2ကြောင်းလေးခံမယ်ပြီးရင်တော့အောက်ဆုံးမှာ invitation code အနေနဲ့သူတို့ရှိနေပြီးတော့ကျွန်တော်တို့ register နှိပ်လိုက်ရင်ပါပဲနော်ပြီးတော့ကျွန်တော်တို့အကောင့်ဖွင့်လို့ပြီးတော့ကျွန်တော်တို့ရဲ့ page တွေကိုကျွန်တော်တို့ရောက်သွားပါပြီ okay ကျွန်တော်တို့ USDT တွေ invest မလုပ်ခင်ဒီ website သဘောတရားတော့ကျွန်တော်တို့ fans လေးရှိရပါတော့ဒီ channel လေးပေါ့ကျွန်တော်အဲ့ fans လေးရမှာဆိုရင်ကျွန်တော်တို့တရိတ်ဆန်လေးရှိရပေါ့ chicken ကြက်လေးရှိမယ်ဘဲလေးရှိမယ်ငါးလေးရှိမယ်ပေါ့နော်ကျွန်တော်လိတ်လေးရှိမယ်အဲ့တော့အရင်ဆုံးအနေနဲ့ chicken ဆိုရင်ကျွန်တော်တို့ဝင် member ကြီးအနေနဲ့ကျွန်တော်တို့30ပေါ့နော်ဒေါ်လာ30နဲ့ chicken လေးဝယ်ရမယ်ပြီးရင်ကျွန်တော်တို့ daily income အနေနဲ့$1ရမယ် okay နောက်တစ်ကောင်ကကျတော့ကျွန်တော် debt ပေါ့နော်ဘဲဆိုရင်တော့ကျွန်တော်ဒေါ်လာ100နဲ့စာသူဝယ်မယ်ဝယ်ပြီးသွားပြီဆိုတော့ daily income $4ရမယ် okay ပြီးရင်အောက်မှာကျတော့ fit ပေါ့ငါးကျတော့ကျွန်တော်တို့ဒေါ်လာ300နဲ့ဝယ်မယ်ဝယ်ပြီးသွားပြီဆိုတော့ daily income ကတော့ကျွန်တော်$73ရမယ်ပေါ့နော်အဲ့လိုမျိုးပဲစာကြည့်တပြည့်အောက်မှာရှိရဲကျွန်တော်တို့ trade လေးကိုဝယ်ပြီးတော့ကျွန်တော်တို့ daily income လေးသူတို့ကိုအစာကျွေးပြီးတော့ကျွန်တော်တို့နေ့စဉ်ပြန်ရပါမှာပါအဲ့လေးတွေဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်အခုဒီမှာအသေးသေးကျွန်တော်ပြပြမယ်မိတ်ဆွေများကကျွန်တော်တို့ဒီကြက်လေးတွေဘဲလေးတွေကိုကျွန်တော်တို့သူ့ရဲ့အမောက်တိုင်းပေါ့နော်ကျွန်တော်ဝယ်ပြီးသွားပြီဆိုတော့ねကျွန်တော်တို့ home page တွေကိုကျွန်တော်ပြန်သွားမယ်ပြီးသွားပြီဆိုတော့ဒီမှာ my fans လေးရှိရပါတော့အဲ့ main fans လေးကိုနှိပ်လိုက်တာねဥပမာမိတ်ဆွေများကကြက်ဝယ်တာဆိုရင်ကျွန်တော်ကြက်လေးပေါ်နေပြီးတော့ဘဲဝယ်တာဘဲလေးပေါ်နေမယ်အဲ့လိုမျိုးပဲအစားရှိတဲ့ဖြစ်ကျွန်တော်တို့ဝယ်ထားတဲ့ trade ဆန်လေးဒီမှာလာပေါ်နေမယ်ပေါ့နော်လာပေါ်ပြီးသွားတာねသူတို့တွေကိုကျွန်တော် feeding လုပ်ပြီးတော့ဒေါ်လာလေးနေ့စဉ်ယူလို့ရမယ်ကျွန်တော်တို့သူတို့တွေကိုအစားကျွေးရအောင်အစားကျွေးပြီးသွားပြီဆိုတော့နေ့စဉ်ဒေါ်လာတွေကျွန်တော်ပြန်ထုတ်လို့ရမယ်ပေါ့နော်အဲ့တဘောပါမိတ်ဆွေများကိုယ့်ရဲ့ဒီအကောင့်တွေကိုငွေသွင်းနေတယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ recharge လေးရှိရောနော် recharge လေးရှိသွားဆိုတော့ဒီရဲ့သူ့ရဲ့ဒီ address လေးကျွန်တော်တို့ copy လေးကူလာခဲ့ပေါ့နော်ကူပွဲဆိုတော့ဒီမှာခုသတိထားရမှာကကျွန်တော်တို့ TRC20 only ပေါ့နော်လမ်းကြောင်းရွေးချင်ကြကျွန်တော် TRC20 ပဲကျွန်တော်လက်ခံတယ်ပေါ့နော်အဲ့တော့ကြောင့် address လေးကို TRC20 လမ်းကြောင်းနဲ့မှန်ကန်စွာကျွန်တော်တို့ deposit လုပ်လို့ရပါတယ် okay ကျွန်တော်တို့ဒီမှာကျက်လေးနဲ့ကျွန်တော်ဘယ်နှစ်ကောင်ပေါ့နော်ဒေါ်လာ30ဒေါ်လာ100ပေါ့ကျွန်တော်ဒေါ်လာ130နဲ့ကျွန်တော်ဝယ်ပြပါမယ်အဲ့တော့ကျွန်တော် Binance ကနေပြီးတော့ကျွန်တော်ဒေါ်လာ130ကျွန်တော်လမ်းထည့်လိုက်ပါတယ်ဒီလေးကို okay အဲ့အတွက်ကြောင့်ကျွန်တော်ရဲ့လက်ရှိ main balance မှာကျွန်တော်တို့$138ဖြစ်သွားပါတယ်ဆိုလိုတာကျွန်တော်အကောက်ဖွင့်ဖွင့်ချင်းမှာ$3ကျွန်တော်တို့ရတယ် okay ပြီးတော့ကျွန်တော်တို့ဒေါ်လာ130ထည့်လိုက်တဲ့ကြောင့်ကျွန်တော်တို့$133ဒါပေမဲ့ကျွန်တော်တို့ဒေါ်လာ130ထည့်တဲ့အတွက်ကြောင့်reward ပေါ့နော်စုချင်းမြင့်တဲ့အနေနဲ့ကျွန်တော်တို့$5ထပ်ဆောင်ပို့ပြီးတယ်အဲ့တော့ကြောင့်ကျွန်တော်ရဲ့ balance မှာ$138ဖြစ်သွားတာပါ okay အဲ့တော့ကျွန်တော်တို့ balance လေးရပြီဆိုတော့ကျွန်တော်တို့ဒိတ်ဆန်လေးကျွန်တော်တောက်ွယ်ကြမယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ fan လေးကိုကျွန်တော်တို့နှိပ်လိုက်မယ် fan ကိုနှိပ်ပြီးသွားတယ်ကျွန်တော်တို့ကြက်တစ်ကောင်$30နဲ့ဘဲတစ်ကောင်$100ဝယ်ပြပါမယ်အခုပြထားတဲ့ open လေးကိုကျွန်တော်တို့နှိပ်လိုက်တာနဲ့ sure လေးဆိုတော့ထပ်ပြီးတော့နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ channel မှာကြက်လေးတစ်ကောင်ရလာပါပြီ okay အဲ့တော့ကျွန်တော်တို့နောက်ထပ်ဘဲလေးတစ်ကောင်ဝယ်ဖို့အတွက် fan တွေကိုကျွန်တော်တို့တွားမယ်တွားပြီးသွားပြီဆိုတော့ねကျွန်တော်တို့$100နဲ့ဒီဘဲလေးတစ်ကောင်ကိုထပ်ပြီးတော့ open နှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကြက်လေးတစ်ကောင်နဲ့ဘဲလေးတစ်ကောင်ရောက်ရှိလာပါပြီအဲ့တော့ကျွန်တော်ကြက်တစ်ကောင်$30နဲ့ဘဲတစ်ကောင်$100ဝယ်လိုက်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဘဲလန်မှာ$138နေပြီးတော့ကျွန်တော်တို့$8ပဲကျွန်တော်တို့ကျန်တော့ပါတယ်ပေါ့နော် okay ကျွန်တော်တို့ဒိတ်ဆန်လေးလည်းကျွန်တော်ဝယ်ပြီးသွားပြီအဲ့တော့သူတို့ကိုအစာကျွေးပြီးတော့ကျွန်တော်တို့ဒေါ်လာလေးတော့ပြန်ယူအောင်အဲ့ဒါလွယ်ကူတယ်ကျွန်တော်တို့ဒီခုရဲ့ my fans တွေကိုတွားပြီးသွားပြီဆိုတော့ဒီမှာကြက်ကလေးတစ်ကောင်ရှိရအောင်နော်အဲ့လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါokay နှိပ်လိုက်တာနဲ့ကျွန်တော်တို့ feeding success today ဖြစ်သွားပါပြီเนาะအဲ့တော့ check လေးတစ်ကောင်နှိပ်ပြီးသွားပြီအဲ့တော့ကျွန်တော်တို့ဘဲတစ်ကောင်ထပ်နှိပ်လိုက်ရင်အခုလိုပဲ feeding success today ဆိုပြီးလက်ပြပါတယ်အဲ့တော့ကျွန်တော်နှစ်ကောင်လုံးကိုယူပြီးသွားပြီဖြစ်လို့ဘဲလက်မှာတွားကြည့်တဲ့အခါမှာကျွန်တော်$73ဖြစ်သွားပါပြီအဲ့ဒါကတော့ jet တစ်ကောင်အတွက်ကျွန်တော်တို့$1ရပြီးတော့ဘဲတစ်ကောင်အတွက်ကျွန်တော်တို့$4ရတာပါ okay ဒါလေးကတော့ကျွန်တော်တို့အကောင့်လေးတွေမွေးပြီးတော့ကျွန်တော်တို့ဘယ်လို withdraw ပြန်ယူရလဲဆိုတော့ကျွန်တော်ပြပြတာပါokay ပြီးရင်ကျွန်တော် lucky draw လေးနဲ့ကျွန်တော် message ပေးချင်ပါတယ် lucky draw လေးတော့ထုံးစံတိုင်းပဲကျွန်တော်တို့ rules တွေရှိရပါတော့ဒီ lucky draw လေးမှာကျွန်တော်တို့တွားပြီးတော့ဒေါ်လာထည့်ရတဲ့ကျွန်တော်တို့လှည့်ဖို့အခွင့်အလမ်း chance တွေပို့ရမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီမှာတစ်ခါလှည့်ကြည့်အောင် okay ပြကျွန်တော်လှည့်လိုက်လို့ကျွန်တော်ဆိုရင်ဒီမှာ coin 1ပေါ့နော်ကျွန်တော်$1ပတ်သွားပါတယ်ပတ်သွားပြီဖြစ်လို့ကျွန်တော်ရဲ့လက်ရှိ main balance ကဆိုရင်ကျွန်တော်တို့$14ဖြစ်သွားပါပြီ
အဲ့စလီဒေါ်လာကိုကျွန်တော် withdraw လုပ်ပြပါမယ် withdraw မလုပ်ခင်ကျွန်တော်နောက်တစ်ချက်ပြပြချင်တာကတော့ကျွန်တော်တို့ရဲ့ profile နဲ့ကိုသွားပြီးတော့ဒီမှာ my member ရှိရပါတော့ my member ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ copy link လေးရှိမယ်ပေါ့ကိုယ့်ရဲ့ဒီ invite link လေးကိုမိတ်ဆွေများကိုယ့်ရဲ့ friends တွေကို sharing ရဖြစ်လဲကျွန်တော်တို့ commission ကလည်းနည်းနည်းပြန်ရနိုင်မယ်ပေါ့နော်ပြီးသွားပြီဆိုတော့ကျွန်တော်တို့ invitation code လေးလည်းကျွန်တော်တို့တဆင့်ပေးလို့ရတယ်ပေါ့ okay အားလုံးကျွန်တော်တို့ my member အကြောင်းလည်းကျွန်တော်ပြပြပြီးပါဖြစ်လို့နောက်ဆုံးတစ် step ဖြစ်တဲ့ကျွန်တော်တို့ withdraw လေးပြန်လုပ်ကြမယ် withdraw ကိုကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်တို့ withdraw ရဲ့ amount ပေါ့နော်အပေါ်ဆုံးမှာကျွန်တော်တို့ withdraw လုပ်ချင်တဲ့ amount ကိုကျွန်တော်ဖြည့်မယ်ပြီးသွားဆိုရင် DRC address ပေါ့နော်ကျွန်တော် DRC 20လမ်းကြောင်း address လေးကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်လက်ရှိရတဲ့လက်ရှိ main balance လေးကျွန်တော်ထည့်မယ် balance လေးရှိရဲ့ balance ပေါ့နော်ပြီးသွားရင်အောက်မှာလည်းသူဖော်ပြထားသလိုကျွန်တော်တို့ minimum withdraw ရဲ့ amount က$5အနည်းဆုံးပါ$5ပြည့်မှကျွန်တော်ထုတ်လို့ရမယ်ပေါ့နော်ကျွန်တော်တို့ဒီမှာလက်ရှိ$14ဆိုတော့ကျွန်တော်ရတယ်အဲ့တော့အားလုံးပြီးသွားပြီဆိုတော့မျိုးစများ confirm လေးကျွန်တော်တို့နှိပ်လိုက်ရုံပါပဲနော် okay ဒါဆိုတော့နှိပ်လိုက်ပြီဆိုတော့ကျွန်တော်တို့ balance မှာ0ပဲကျန်ခဲ့ပြီးတော့ကျွန်တော်တို့ record ကိုတွဲကြည့်တဲ့အချိန်မှာကျွန်တော်တို့ cash withdrawal request မှာကျွန်တော်တို့$14လာပြပေးရပါတယ်အဲ့လိုပဲကျွန်တော်သိမကြပဲတော့တွင်မှာရဲ့ Binance ရဲ့ကျွန်တော်ရဲ့ wallet တွေကို$14ရောက်ရှိလာပါပြီ okay အဲ့တော့မိတ်ဆွေများလည်းဒီ CP Fan ဆိုတဲ့ website လေးနဲ့ပတ်သက်ပြီးကျွန်တော်နားလည်သဘောပေါက်မှလည်းကျွန်တော်မျှော်လင့်ပါတယ်မိတ်ဆွေများအကောက်ဖွင့်နေတယ်ဆိုရင်လည်းကျွန်တော် video လေးရဲ့ description မှာကျွန်တော် link လေးချပေးထားသလိုသူတို့ရဲ့ website ကျွန်တော်တို့ Telegram group မှာလည်းတွားပြီးမိတ်ဆွေများမသိတာနားမလည်တာရှိခဲ့ရင်လည်းတွားပြီးတော့မေးမြန်းနိုင်ပါတယ်အဲ့တော့ဒီ fan ဆိုတဲ့ channel လေးရဲ့ဝင်ပြီးတော့ကျွန်တော်တို့ကိုမွေးခြင်းတဲ့ trade sign လေးတွေကိုမွေးပြီးတော့ကျွန်တော်အကျိုးမြတ်နေ့စဉ်ပြန်ယူလို့ရမယ်ဆိုတော့ကျွန်တော်တို့ check လေးမွေးမယ်ဆိုရင်ကျွန်တော်$30ရဲ့ရင်းပြီးတော့နေ့စဉ်$ရမယ်ပြီးဘဲဆိုရင်$100ရင်းပြီးတော့ကျွန်တော်တို့နေ့စဉ်တစ်နေ့$4ကျွန်တော်တို့ထုတ်လို့ရမယ်ပြီးရင်အောက်မှာဆိုလည်းအစားအစာရှိတဲ့ trade sign တွေကနေတစ်ဆင့်မိတ်ဆွေများဒေါ်လာတွေပြန်ပြီးတော့နေ့စဉ်ပုံမှန်ရမှာပါအဲ့တော့မိတ်ဆွေများလည်းဒီ CP Fan ဆိုတဲ့ website လေးမှာကျွန်တော်တို့ invest ပုံမှန်လုပ်နိုင်ပြီးတော့ဝင်ငွေရကြပါစေလို့ပြောကြရင်လည်းပဲကျွန်တော်ရဲ့ video လေးဒီမှာပဲဆုံးသက်လိုက်ပါရနော်မိတ်ဆွေများအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ